ပြစ်ခတ်တိုက်ခိုက်မှုရဲစဲဆိုင်ရာပူးတွဲစောင့်ကြည့်ကော်မတီအစဉ်အဆက်ရဲ့အခက်အခဲဆင်ခေါ်မှုတွေကိုတွေးဆညှိနှိုင်းအပြေရှာဖို့ GMC မျက်နှာစုံကြီးအစည်းအဝေးကိုစတင်ကျင်းပနေပါတယ်။အဲဒီအစည်းအဝေးကိုမေလာရှိရနေကရန်ကုန်မြို့မှာရှိတဲ့ Lodi Hotel မှာစတင်ကျင်းပခဲ့တာဖြစ်ပြီးအစည်းအဝေးပထမနေ့မှာတော့ပြည်ထောင်စုအဆင့်ပြစ်ခတ်တိုက်ခိုက်မှုရဲစဲဆိုင်ရာပူးတွဲစောင့်ကြည့်ကော်မတီ GMCU ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရာပြည့်ဒုတိယဥက္ကဋ္ဌ၁ဗိုလ်ချုပ်စောအိုင်းဆက်ဖို KNU နဲ့ဒုတိယဥက္ကဋ္ဌ၂ဦးပြည့်စုံတို့ကနှုတ်ခွန်းဆက်အမှာစကားပြောကြခဲ့ပါတယ်။GMC မျက်နှာစုံကြီးအစည်းအဝေးဖွင့်ပွဲခမ်းနားမှာ GMC အစည်းအဝေးကအဖွဲ့ဝင်တွေ၊ဤပညာအထောက်အကူပြုအဖွဲ့ဝင်တွေအပြင်ဖိတ်ကြားထားတဲ့ရန်ကုန်အခြေစိုက်နိုင်ငံသားအသံတမန်တွေ၊ကုလသမဂ္ဂအဖွဲ့အစည်းတွေ၊ NGO နဲ့ INGO တွေကကိုယ်စားလှယ်တွေပါဝင်တက်ရောက်ခဲ့ကြပါတယ်။ GMC အစည်းအဝေးရဲ့အခက်အခဲဆင်ခုံမှုတွေကိုတွဲဆုံညီနိုင်အပြေရှားသွားမှာဖြစ်တယ်လို့ GMCU အတွင်းမှူးတက်ဒေါက်တာရွှေခါကပြောပါတယ်။ဒီ GMC conference လို့အချင်းကတော့တစ်နှစ်တစ်ခါကျွန်တော်တို့ဟိုတွဲဆုံကြတာပါ။ဒီမှာအဓိကကျွန်တော်တို့ဆွေးနွေးတာကဒီ JMC အစဉ်အဆက်ပြည်ထောင်စုကပြည်နယ်တွေမှာကပြီးတော့လက်တန်တရာအစဉ်မှာပေါ့အဲ့ဒီသူတို့ကော်မတီတွေလှုပ်ဆောင်တဲ့ခါမှာဘယ်လို issue တွေရှိတယ်လဲဘယ်လိုစင်ခေါ်မှုတွေရှိတယ်လဲဘယ်လိုဒီအောင်မြင်မှုတွေရှိတယ်လဲဆိုတဲ့ဟာကိုကျွန်တော်တို့ဒီလက်ဆွေးနွေးကြပါတယ်ပြီးတော့အဓိကဖြစ်တော့အဲ့ဒီ issue တွေ challenges စင်ခေါ်မှုတွေကိုကျွန်တော်တို့ဘလို့ကြော်လွားကြမယ်လဲဆိုပြီးတော့မှကျွန်တော်တို့ဒီပွင့်ပွင့်လင်းလင်းနဲ့ဆွေးနွေးကြပြီးတော့ရှစ်ဆက်ကျွန်တော်တို့ဘလို့လောက်ကြမယ်လဲဆိုတော့ဒီမူပိုင်းကိုဒီ conference မှာကျွန်တော်ချမှတ်တာဖြစ်ပါတယ်ဒါအပြင်အစည်းအဝေးမှာ GMC ရဲ့မူဝါဒပြဋ္ဌာန်းချက်တွေနဲ့ပတ်သက်ပြီးအခက်အခဲဆင်ခုံမှုတွေကိုလည်းဆွေးနွေးသွားမှာဖြစ်တယ်လို့ GMCU အတွင်းမှုနှစ်ဗိုလ်မှူးကြီးဝနအောင်ကအခုလိုပြောပါတယ်မျက်နှာစုံကြီးအစည်းအဝေးရတော့ကျွန်တော်နှစ်စင်တာကျင်းပတဲ့အစည်းအဝေးလေးလည်းဖြစ်ပါတယ်ဒီအစည်းအဝေးမှာတော့GMC ရဲ့တမထားတဲ့ဒီမူဝါဒတွေပြဋ္ဌာန်းချက်တွေအပေါ်မှာ GMC company အစစ်အစစ်ကလိုက်ပါလှုပ်ဆောင်ခဲ့ကြပါတယ်။အလှုပ်ဆောင်ခဲ့တဲ့အပေါ်မှာသူတို့ရဲ့တွေးရှိခဲ့တဲ့အခက်အခဲစိန်ခေါ်မှုတွေကိုဒီမျက်နှာစုံကြီးအစည်းအဝေးမှာအားလုံးကဘယ်လိုကုန်လဲ။ဟိုတွေးဆုံညှိနှိုင်းပြီးတော့အဖြေရှာပြီးတော့ဆက်လက်ဆောင်ရွက်သွားဖို့အစီအမံမျိုးနဲ့ဆောင်ရွက်ခြင်းဖြစ်ပါတယ်။ဒီအစည်းအဝေးမှာတခါကျွန်တော်တို့ဟာကျွန်တော်ဒီအရသာကိုယ်စားလှယ်အနေနဲ့သူတို့ရဲ့တင်ပြချက်တွေကိုသူတို့ဂျာတာကိုစလေတွေးဆုံပြီးတော့ဒါသူတို့ကောက်နှုတ်ထားတဲ့အချက်တွေကိုလည်းသူတို့လည်းတင်ပြပြီးတော့ဆက်တဲ့ဆွေးနွေးဆောင်ရွက်တော့မှာဖြစ်ပါတယ်။အစည်းအဝေးမှာပြည်ထောင်စုအဆင့်တိုင်းဒေသကြီးပြည်내အဆင့်နဲ့ဒေသဆိုင်ရာအဆင့်ပြည်ခက်တိုက်ခိုက်မှုရဲစဲဆိုင်ရာပူးတဲဆောင်ကြီးကော်မတီအသီးသီးကဥက္ကဋ္ဌတွေနဲ့အဖွဲ့ဝင်တွေ GMC အဆင့်စရဲ့ဤပညာအထောက်အကူပြုရုံးအဖွဲ့ဝင်တွေကတက်ရောက်နေတာဖြစ်ပါတယ်။အစည်းအဝေးကိုမေလ၈ရက်နေ့ကနေ၉ရက်နေ့အထိနှစ်ရက်ကြာကျင်းပသွားမှာဖြစ်ပြီးပြီးခဲ့တဲ့တစ်နှစ်တာကာလအတွင်းမှာ GMC အဆင့်စရဲ့လုပ်ငန်းဆောင်ရွက်ချက်အသေးစိတ်အခြေအနေတွေကိုလည်းဆွေးနွေးသွားမှာဖြစ်တယ်လို့သိရပါတယ်။